စာအစီအစဉ်ကကျူစွာပါတယ်နိုင်ငံတကာသတင်းတွေထဲမှာတွေ့ရတဲ့အင်္ဂလိပ်စာအသုံးအနှုန်းတွေကိုကျွန်တော်တို့လေ့လာကြအောင်ပါပါဒီနေ့ဘာသတင်းကြည့်ကြမလဲကိုရဲ့ဒီနေ့အရင်ဆုံးကျမရဲ့နဲ့ဆိုင်တဲ့သတင်းတစ်ပုဒ်ကိုကြည့်ကြအောင်ကွန်ဂိုနိုင်ငံမှာအီဘိုလာရောဂါပထမဆုံးတွေ့တယ်တဲ့မစီ The identification of the case in Gomacould potentially be a game changer in this epidemic. Daga Congo Nangan Goma myo ma phit kae da ba. In July, the first case of Ebola virus was discovered in the city of Goma in the Democratic Republic of Congo. Di po ma gaba jema yi apwe ga akhu lo byo ba de ko ye. The World Health Organization says it will be the game changer in efforts to stop the deadly virus, which must be large and immediate. Ebola တားဆီးရေးကြိုးပမ်းမှုကဒီဖြစ်ရကြောင့်ကြီးကြီးမားမားအပြောင်းလဲဖြစ်လာနိုင်တယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးကပြောတယ်ကိုရဲ့ဒီနေရာမှာ game changer အသုံးအနှုန်းကိုကြည့်ကြရအောင်ပါစီ A game changer is something new that changes a situation or activity in a major way.Game changer ဆိုတာအခြေအနေတစ်ခုဒါမှမဟုတ်ဖြစ်ရတစ်ခုကိုအပြောင်းအလဲကြီးကြီးမားမားဖြစ်စေနိုင်တဲ့အရာကိုပြောတာပါဒီအသုံးကိုတောင်မြောက်ကိုရီးယားအရေး American သမ္မတ် Donald Trump စစ်မဲ့ဆုံးပတ်မွန်ချုံမှုသွားပြီးတော့မြောက်ကိုရီးယားခေါင်းဆောင် Kim Jong Un နဲ့တွေ့တဲ့အခါမှာသုံးခဲ့ပါတယ် Boston Globe သတင်းစာကဒါဟာ Game changer ဖြစ်နိုင်သလားဆိုပြီးတော့ခေါင်းကြီးမှရေးထားခဲ့တယ်ဒါဆိုနမူနာစာကြောင်းလေးတွေကိုကြည့်ကြည့်ရအောင်ပါTrump and Kim at the DMZ, photo op or possible game changer. Trump and Kim တွေ့ဆုံပွဲ၊ဓာတ်ပုံပြပွဲလား၊တကယ်အပြောင်းလဲဖြစ်မှာလား? White House officials described Trump and Kim's meeting as a possible game changer. Trump and Kim ရဲ့တွေ့ဆုံပွဲကိုတကယ်အပြောင်းလဲကြီးဖြစ်နိုင်တဲ့တွေ့ဆုံပဲလို့အင်ဖြူရောတာဝန်ရှိသူတွေကပြောပါတယ်Ebola case in Goma could be a game changer in the scale of the outbreak. Goma ma Ebola yoga တွေ့တာဟာယောဂကူးစက်ပြန့်နှံ့နေတဲ့အခြေအနေကိုကြီးမားတဲ့အပြောင်းလဲဖြစ်စေနိုင်တယ်လို့ပြောတာပါ။သတင်းတွေကအင်္ဂလိပ်စာအစီအစဉ်မှာဒီကနေ့လေ့လာခဲ့ကြတာတွေကတော့ game changer ဆိုတဲ့အသုံးအနှုန်းကိုသတင်းတွေထဲမှာဘယ်လိုသုံးထားတယ်ဆိုတာကိုလေ့လာခဲ့တာပါရှင်။သတင်းတွေကအင်္ဂလိပ်စာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်နောက်ပတ်မှပြန်ဆုံပါဦးမယ်ရှင်